อ๋อโอเคป่ะจนเราอ่ะด่าป่วยโหတော့မတက်ရောက်နိုင်လိုက်ဘူးဗောနော်ကျွန်တော်နေมาရောက်နေတယ်ป่วยကိုမတက်ရောက်နိုင်နေတဲ့အတွက်အဲဒါခြေစူးတင်စကားကိုကျွန်တော်ပြောဖို့အတွက်အခွင့်အရေးမရှိခဲ့ဘူးဆိုတော့အခုဒီတက်တက်ဆက်ဆိုင်ပဲဒီနေ့ဒီလာကြောင်ပြတဲ့အင်းလေးမာကိုဟိုတချင်းကိုဗောနော်ဒီရွှေဖန်မှာတောင်းပေးခဲ့ကြတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီစုကိုစခုရရှိတာဖြစ်ပါတယ်ဒါကြောင့်မလို့အာပြိသက်ဒီအားလုံးလည်းခြေစူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာနောက်ပြီးတော့ဒီပြိသက်တွေတောင်းပေးခဲ့တဲ့စုရွှေဆွဲပြား3ခုလောက်ရှိမယ်နောက်ပြီးတော့တခြားစုငွေလည်းရှိသေးပါတော့အကုန်လုံးကိုကျွန်တော်ဒါလေးပြိသက်တွေနဲ့အမှတ်တရဖြစ်စေမယ့်အလှူတစ်ခုကျွန်တော်လွတ်လုပ်သွားဖို့ရှိတယ်ပေါ့နော်အဲဒါကြောင့်မလို့ပြိသက်တွေအားလုံးလတာလို့ခေါ်နိုင်မယ့်အစီအစဉ်လေးတစ်ခုကိုကျွန်တော်လုပ်သွားမှာပါလို့ဆိုတော့အခုလောလောဆယ်မှာတော့ဒီအငိမ့်နဲ့ဒီကြက်ကြောက်ဒူးနဲ့နည်းနည်းလေးရှုပ်နေတဲ့အတွက်ကြောင့်မလို့ဒါလေးတွေမစီစဉ်ပေးနိုင်သေးဘူးဆိုတော့နောက်ဥပတ်ထဲမှာတော့ကျွန်တော်လုပ်ပေးသွားဖို့ရှိပါတယ်လို့ပြောချင်ပါတယ်။ဟိုပါဘောလာရောက်ချုပ်တေးကတော့ဒါလာရောက်ဘယ်တဲ့အင်းလေးမှာတော့ကျွန်တော်ဒီဟိုပါဘောနော်ဟိုဘယ်လိုပြောညီကိုနှစ်ယောက်တဲမှာတယောက်ကနေပြီးတော့မှအာဟိုငွေကလေးတွေရပါဘောနော်အရန်ဟိုအဖေကနေအဲချော့တိုက်ခဲ့တဲ့တခြင်းလေးကြီးလာတော့အဖေမရှိတဲ့အချိန်မှာကိုကြီးကိုကိုပြန်ပြီးချော့တဲ့ရတဲ့တခြင်းလေးပေါ့နော်ဆိုတော့အဲအဲ့လိုမျိုးဒါဟိုကျွန်တော် fan တွေအနေနဲ့ကလည်းအများကြီးပေါ့နော်ဟိုကျွန်တော်ဟိုညီလေးမင်းသွေးနဲ့ပတ်သက်ပြီးတော့လည်းသူခံစားမှုတွေဒီတခြင်းနဲ့ပတ်သက်ပြီးတော့လည်းအများကြီးရှိခဲ့ကြရဲဆိုတော့ဒီတခြင်းလေးကတော့ကျွန်တော်အတွက်မမေ့နိုင်တဲ့တခြင်းလေးတစ်ပုဒ်ပါနောက်ပြီးတော့ဟိုပါပေါ့ဒီအနုပညာကိုဟိုလှုပ်အစလှုပ်ခဲ့တဲ့အချိန်အဲ့နော်အခုအချိန်ဒီပေါ့နော်အာဒီဂီတာနဲ့ပတ်သက်ပြီးတော့ဒါပထမဦးဆုံးဒါဒီစုရခဲ့တဲ့အတွက်စုရခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ဒီစုလက်ပေါ်မှာလည်းအရင်တန်ဖိုးထားပြီးတော့ကျွန်တော်ဆက်လက်ပြီးတော့ပေါ့နော်အများကြီးစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်လောကရဲ့ဥယျင်မာယာများချာမှာတောကများပြီးဖေကငိမ့်တဲ့အိမ်လိုက်ပါဟိုပါဘောကျွန်တော်နိုင်ငံတကာမှာဆိုရင်တော့နောက်ခံတီးကိုကျွန်တော်တို့ပေးတဲ့အပြင်ကိုပေါ့နော်ဒီ original soundtrack ကိုလည်းပေးတယ်ပေါ့နော်စုပေးတယ်ဆိုတော့ဒါနောက်ပိုင်းမှာတော့ဒါရုပ်ရှင်ကလည်းဒါပေးတင်တယ်လို့မြင်ပါတယ်ဗျဟုတ်တယ် तू ကကျွန်တော်တို့တိုင်မင်နေပေါ့ तू က hollow နဲ့အကျမ်းပဲ तू ဆိုတာရှိတယ်အဲ့ဒါကိုတော့အကုန်လုံးကတော့ကျွန်တော်ကိုပါပေါ့နော်ဒီတချင်းလေးကို तू 3ယောက်ခွေထဲမှာဒီချင်းလေးကို तू ကြံခဲ့တဲ့တချင်းလေးကိုဟိုစုပေးဖို့အတွက်ကျွန်တော်ပြောထားတယ်ပေါ့နော်ကျွန်တော်စီတော့တချင်းတော့ကျွန်တော်မနာမထောင်ဖြစ်သေးဘူးပေါ့အဲ့တချင်းကိုဆိုတော့ကျွန်တော်အနေနဲ့ကျွန်တော်နိုင်တဲ့နေရာမှာကျွန်တော်နိုင်ရင်တော့ပြိဿကိုပြိဿအတွက်ဒီအနုပညာအတွက်တငယ်ချင်းညီကိုဒီအားလုံးအတွက်အဆင်သင့်မှာပဲဘယ်နေရာမဆိုးပေါ့နော်ကျွန်တော်အနေနဲ့အကူညီသွားဖို့ရှိပါတယ်